အညာကျေးလက်တော်ရွာဒေသတွေမှာလဲဟာမရှိမဖြစ်အရေးပါတဲ့လူတုံးကုန်ပြည်စည်တစ်ခုဖြစ်ပါတယ်လဲကိုလဲရမှာအသုံးပြုကြတယ်လို့ကုတန်းရောင်းဝယ်ရေးမှာလည်းအသုံးပြုကြပါတယ်ပွဲလန်းတပင်အခါတမရတွေမှာလဲဟာခီးတွားရမှာအသုံးပြုကြပါတယ်ပါပြင်ပါတော့ဟာမနေ့ကလက်ပင်းထားပြခဲ့တာနိုင်ငံတမ်းချလို့ရတယ်တဲ့အဲ့ကြောင့်ဆောင်းအောင်ပါဆောင်းရမှာကြောင်းမော်ဒီမနေ့မတက်မကြလာပါနိုင်ငံတမ်းချပါဟာပင်းထားပြခဲ့တာမနေ့ကအဲ့ဒါကြောင့်ကလေးကအိုင်းတော်ဝါလေးဘောပင်လေးတစ်ချောင်းယူခဲ့သမ်းလို့ပြောသမားဘောပင်တစ်ချောင်းယူခဲ့သမ်းလို့ခင်ဝန်သူအဟောင်းမီကနေအစ်စ်လဲပြတ်တော့လာတာဟုတ တော့လဲတာလေးတော့ပြီးသွားတယ်ကျောင်းကဘာဖြစ်တာလဲကလဲမိချောင်းတာပါလဲမိချောင်းတော့ตะนี่ตะขาล่ะเว้ยเบลขาล่ะนี่ดิหน้าเมนนี่ฉ่อเนาะหัวนี่ย้วยพี่แล้วก็เลิกด่าดิเนี่ยอกูจะปุ๊บไปก่อนน่ะมะโหนี่ยังนึกไม่ได้แกไม่ได้แกอ่ะจนมะนี่อัดอ่ะกะดินายนานมากจังเลยบาผิดอ่ะเหรอเอ้ยมีตรุมีฉ่อเนาะซื้อกี่ล้านอ่ะดิดูบาสิจังมาจ้ะครับอ่ะยังปี้บ่ล่ะปี้ได้นี่มาจิอ่ะปี้ด่าမျိုးนี่นี่จังอ๋อเอ้าจังนี่แหละဆောင်တော့အဲ့ဒါဘာခေါ်လဲအဲ့ဒါအနန်းရင်နန်းပြခေါ်တာဟာနန်းပြဒါနန်းရင်ဟာခွေမကြီးအဲ့ဒါမြင်းနင်းအဲ့ဒါမြင်းနင်းခေါ်တာဒါကြီးချောင်းရင်မောင်းမရတော့ဘူးဖြာကြီးအဲ့ဒါဟလာပြင်းတော့ဟုတ်ဟောခေါက်ကြည့်တယ်တာတိပြီအဲခေါက်ကြည့်တိပြီခေါက်ကြည့်တောင်းတောင်းကြီးဆိုတာသူကပတ်တန်နေပေါ့တာပေါင်းပေါင်းတောင်းတောင်းဆိုတာအဲ့ဒါသူမိချာကြီးပဲလေလက်ကောင်းလိုက်အဲလက်ကောင်းသွားပြီဒါဆိုရင်နေရောนี่30รอบสิก็ขันเนาะ30รอบเนี่ยบ่เลย50รอบတော့ขันတော့เล่เลยสิだめหัวတော့เล่ๆไปอ่ะมากูอยากเต็มๆไปเนี่ยเล่ๆไปอ่ะตะนี้ตะข้อบ่อะห่าตัวอ่ะเออโหไอ้ลูก30บ่มีไม่ชะบ่โหลเล่ติเล่ลัดติก็တော့ไม่ชะบ่ก็อูเรเล่ติก็တော့ตะนี้ตะข้อแล้วเปลี่ยนชะมาย่าတော့เล่ติเซนตะซี้บะลาเอาพี่มาหัวอ่ะသိရှိတောင်ကိုတောင်သိရှိတောင်ကိုတောင်သိရှိတောင်ကိုတောင်အတက်အတက်အဲ့တော့ဒီလိုဘိန်းနေမြဘလိုလိန်နေပါတယ်မပါဘူးဟောဘိန်းနေပဲဒီဘိန်းနေဘိန်းနေဘိန်းနေ
Lay in that way, I don't know what I mean. Lay in that way. Tak balu boleh tak? Balu le. Tak mi pok mak. Balu mi pok ni ane. Leu le mi cang lu, tapi kau mau jang sedar. Oh mi pok mah, kau dah jang wen mah, no? Kau dah, kau dah jang dia, lek mah. Pecing ni lah orang nak pina. Ini cawai lah. Tutup jam ni lah dek kicau. Tercuk jadi dah pergi mah. Yuya lebih sah. Taya benui sah tu tasin lara tu jawari.